1988ခုနှစ်ရှီလေးလုံးအကြီးတော်ပုံပြည်တဲ့နောက်မြန်မာ့စီအစိုးရရဲ့ရက်ဆက်စွာအနိုင်ကျင့်တက်ပြတ်တာတွေကြောင့်တည်ဆ ống ခဲ့ရသူတွေထောင်ချခံရသူတွေပေါွားပြက်သွားခဲ့ရသူတွေမိတွေဖားတွေဖြစ်ခဲ့ရတဲ့သူတွေအများကြီးရှိခဲ့ပါတယ်။အဲ့ဒီလိုပဲရခိုင်ပြည်ထ ase မှာလေတည်ဆ ống ခဲ့ရသူတွေထောင်ချခံရသူတွေလည်းအများကြီးပါပဲ။ဒီအတ hese မှာအတက်ကိုပါစတေးခံလိုက်ရသူကတော့ရခိုင်တမျိုးသားလုံးလေးစားချင်ညိုရတဲ့ရခိုင်မြန်မာပန်တိတ်ဆရာကြီးဦးဥတာထွန်းမေဖြစ်ပါတယ်။ ဆရာကြီးဦးဥတာထွန်းဟာရခိုင်တမျိုးသားလုံးကလေးစားကြည်ညိုရတဲ့တူတူဦးဖြစ်တဲ့အပြင်ရခိုင်သမိုင်းကြီးကျေမှုအนุပညာ၊ဗိသုကာပညာ၊ဂီတရေးကိုပါဖော်ထုတ်ပြီးကဘာကတည်အောင်တင်ပြနိုင်ခဲ့သူတစ်ယောက်လည်းဖြစ်ပါり။ဒါပေမဲ့ဆရာကြီးဟာစစ်အစိုးရနဝတလက်ထက်မှာဖန်ဆီးထောင်ရှားခံခဲ့ရပြီးစစ်တွေထောင်မှာပဲအသက်ဆုံးပါခဲ့ရပါり။ ရခိုင်မြေမှာပန်တိတ်စီယာကြီးဦးဥတာထွန်းဟာ1990ပြည့်နှစ်ကအထွေထွေရွေးကောက်ပွဲမှာရခိုင်ဒီမိုကရေစီအဖွဲ့ချုပ် EAD ကနေចောက်တော်မျိုးနေလူတော်ကိုစည်းလီလောင်းအနေနဲ့အမြတည်တွင်ခဲ့သူဖြစ်ပါရည်။အဲ့ဒီနှစ်မတ်လမှာမင်းမြမျိုးနေကပြားချောင်းကြီးကြီးရွာမှာမင်းဆွေတရားဟောပြောခဲ့ရမှာအမျိုးသားတရားဟောပြောရည်လို့ဆူဆွေးပြီးနဝတအစိုးရအာဏာပိုင်းတွေကဖန်စီပြီးဖောင်းတဲ့သုံးနေချမဲ့ခဲ့ပါရည်။ စစ်တွ <noise> ေထောင်တီးမှာစိတ်ပိုင်းဆိုင်ရာအရာရောရုပ်ပိုင်းဆိုင်ရာအရာပါအမျိုးမျိုးနှိပ်စက်ခံခဲ့ရတဲ့အတွက်ထောင်ရှာခံရပြီး9လအကြာ1990ပြည့်နှစ်အော်ဂုလ၁၄ရက်နေ့မှာစစ်တွေအကြီးထောင်မှာပြေးကွေလွန်သွားခဲ့ရပါりဆရာကြီးကွေလွန်ချိန်မှာတော့အသက်83နှစ်ရှိပြီဖြစ်ပါりဒီကနေ့အော်ဂုလ၁၄ရက်နေ့ဟာဆရာကြီးကွေလွန်သွားခဲ့တာနေပေါင်း33နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါり ဆရာကြီ聽聽少少း꿰လွန်သွားတာနဲ့ပသက်ပြီးဆရာကြီးရဲ့ရွှေမာလေးဖြစ်မ라우မျိုးရှိဟောင်းအမွေนี่ထိမ့်သိမ့်သောချောက်ကြီးကောမတီဩဂထာဒေါခင်တန်းကတော့အခုလိုပြောပါသေးတယ်ဆရာကြီးလည်းအဲတမိုင်းအမွေနဲ့နဲ့ဖတ်တတ်တဲ့ဖတ်ပန်းပလိုက်ရတယ်ဟာယနေ့တိုင်အဆုံဝင်သေးပါဒီတက်ချွန်းနဲ့ပညာတွေကအများကြီးပဲလေသူတက်ချွန်းနဲ့ပညာတွေဟာဆရာကြီးစုံနာနဲ့တပြိုင်တည်းအားလုံးကြည့်ရက်တန်သွားတယ်ဆုံရှုံသွားတယ်အဲ့လိုခံစားလိုက်ရတယ်ပေါ့ဒါကြောင့်မလို့ရခိုင်လူမျိုးတို့ပမာဏဆိုတော့ ဖြစ်ပေါ်မှာတာမီမလေးဆောင်ရွှုံးမှုတော့ကြီးပါနေရှင့်။ဆရာကြီးဦးအူတာထွန်းကိုယ်လွန်တော်မူဟာရခိုင်မျိုးသားတွေအတွေ့နိုင်မြရတဲ့ဆောင်ရွှုံးမှုကြီးတစ်ခုလေးဖြစ်ပါရည်။အဲဆရာမလေးပဲရခိုင်မတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဟုတ်လို့အဲရခိုင်လူရခိုင်သားတွေနဲ့အားလုံးထပ်ပြီးဆရာမလေးပဲဝမ်းနဲ့ကြည့်권မှုဖြစ်ရတာလည်းဟုတ်ပါ။ ဆရာက si ြ o, si ီးရဲ့အထုပ္ပတ္တိကိုပြောရရင်တော့ဆရာကြီးကိုရခိုင်ပြည်မရာဦးမြို့ညောင်ပင်စီရက်ကွယ်မှာမိဖနှစ်ပါးဖြစ်ကြတဲ့ဦးကောင်းဆက်ရွှေနဲ့ဒေါ်အောင်ကျော့ဆန်တို့က1918ခုနှစ်နိုဝင်ဘာလ23ရက်နေ့တောက်ကြနေမှာဖွားမြင်ခဲ့ပြီးတူဦးလေးတော်သားလေးဖြစ်ပါရယ်။ငည်စဉ်အရွယ်ကအဖိုးဖြစ်သူရာဇဝင်ဆရာကြီးဦးသာထွန်းအောင်ကရခိုင်ရာဇဝင်စေတန်း၊နခက်ကျန်း၊ပူရန်ကျန်းတွေကိုနှုတ်တိုက်အကုန်ဆောင်းနိုင်အောင်သင်ကြားပေးခဲ့တယ်လို့သိရပါရယ်။ လောကမှာတည်းမှာပညာတင် जा နေတဲ့အချိန်မှာဖခင်ဖြစ်သူကိုေလွန်သွားခဲ့တဲ့အတွက်ကျောင်းထွက်ပြီးရဟန်းပုဂ္ဂိုလ်ရိစီမှာတက္ကະတပါဠိတမိုင်းအင်းပေဒီနဲ့တခြားလောကီပညာရတွေကိုသင်ကြားလည်လာဆီပူခဲတယ်လို့သိရပါပါတယ်။1905ခုနှစ်ကနေ1955ခုနှစ်အထိမူလတန်းကျောင်းဆရာအဖြစ်ဝန်ရောင်းလုပ်ကင်ခဲ့ပြီး1955ခုနှစ်ကနေ1969ခုနှစ်အထိမရဝူးမြို့ရှိဟောင်းတွတီတနာဌာနခွဲမှာရခိုင်မြန်မာပန်တေးအဖြစ်တာဝန်ထမ်းဆောင်ခဲ့ပါသေးတယ်။ အခုလက်ရ <music> ှိမရအူးရှိဟောင်းသူတည်တနာပြားလိုက်ကြီးဟာဆရာကြီးစူဆောင်းတည်ဆောက်ခဲ့တဲ့ပြားလိုက်ကြီးဖြစ်ပါり1929ခုနှစ်ကနေ1983ခုနှစ်အထိမရအူးမြို့ရှိဟောင်းသူတည်တနာဌာနခွဲမှာအကြံပေးပုဂ္ဂိုလ်အဖြစ်ဆက်လက်တောင်းဝထမ်းဆောင်ခဲ့ပြီးရခိုင်ဝေဒာလီမြို့ဟောင်းတူဖော်ကြီးလုပ်ငန်းကို1980ပြည့်နှစ်ကနေ1983ခုနှစ်အထိကိုရိုင်းကိုကြပါဝင်တူဖော်ဆောင်ရွက်ခဲ့ပါり စ యా ဂျီဟာဖရားသမိုင်းရင်းကြီးမှုနဲ့ဆိုင်တဲ့ကျန်းတွေ၊ဆေးကျန်းတွေ၊စီးပြူဟာကျန်းတွေမြောက်များစွာကိုလေဖော်ထုတ် yield တာခေပါရီရခိုင်ဒီမိုကရေစီအဖွဲ့ချုပ် నాయ ကကြီးအဖြစ်တောင်းဝန်ထမ်းဆောင်ခဲ့ပြီးကြောက်တော်မျိုးမေးဆန္နာနဲ့အမတ်တည်းရဲ့ပြည်သူလူတော်ကိုစည်းလီလောင်းအဖြစ်ပါဝင်ဖို့မေးဆွေနေတဲ့အချိန်မှာဖန်းစီထိန်သိမ်းခံခဲ့ရပြီးတော့စစ်တွေထောင်ပြင်းမှာပဲခွေလွန်သွားခဲ့มารီ ဆရာကြီးကိုထောင်းထေးမှာနဝတစီဝရီတွေကသမီးကျွေးရမှာစင်အားစင်းနေအစားရှိတဲ့အစိပ်ပါတဲ့အစားစာတွေကိုနေတိုင်းလိုလိုအနည်းငယ်စီထဲကျွေးလှုပ်ကြံနေတယ်လို့ရခိုင်မျိုးသားတွေကယုံကြည်နေကြပါလေဒါပေမဲ့နဝတနအားဖဆီဝတီကတော့ဆရာကြီးတည်ဆုံရရှင်ဟာ ဦးနောက်တွင်သွေးရွှင်ယောဂာနှင့်အချင်းထောင်ဆေးရုံမှတည်송ခရရတာဖြစ်တယ်လို့ The True အမြင်နဲ့ဆောင်းပါးမှာလုတ်တံဖတ်ကြည့်ရတာကြီးပါရီဆရာကြီးရဲ့အယိုးပြအကိုတော့စစ်တွေကနေသွေးရဇာရီချက်ကျွေမွေးရမြဖြစ်တဲ့မရအူးမျိုးကိုယူဆောင်လာခဲ့ပြီးဆရာကြီးအလွန်တန်ဖိုးထားခဲ့တဲ့ရန်အောင်စီရခေါ်ရှစ်တောင်ပထိုးတော်ကြီးဖျားရေးအတွင်မှမြေမြုပ်တကျိုခဲ့ပါရီဆရာကြီးကြွေလွန်သွားခဲ့တာဟာဒီကနေ့မှဆိုရင်နေပေါင်း33နှစ်ပြည့်မြောက်သွားခဲ့ပြီမင်း အာဇာနီမျိုးယိုးသေးယိုးမရှိဆိုတဲ့အတိုင်းဆရာကြီးကတော့ရခိုင်ပြည်သူတွေရဲ့နှလုံးသားထိပ်မှာယိုးမဘော်ကជីနီကြီးတလုံးပေါ်မှာဆက်လက်ရှင်သန်နေဆဲဖြစ်တယ်လို့ပြောဆိုရမှာပဲဖြစ်ပါလိမ့်ရှင်။